လန်းအစမှာတော့လူကြီးတယောက်ကလူတစ်ပိုင်းသားရဲတွေကိုရိုက်နှက်ပြီးခိုင်းနေပါတယ်အဲ့နေရာမှာဗနားစားဆိုတဲ့ကောင်လေးတယောက်လည်းရှိပြီးသူကတော့လူတစ်ပိုင်းသားရဲတွေအပေါ်မှာကျင်နာနေလို့တချို့လူတွေကမကြေမနက်ဖြစ်နေကြပါတယ်ဗနားစားကတော့တင်းမြက်မြက်ပါလို့မနေနိုင်ကြတာလဲလို့ဘေးနာကမိန်းကလေးတယောက်ကိုပြောလိုက်တဲ့အခါမှာတော့ဘေးနာကမိန်းကလေးကတော်ဝင်မျိုးတော်မှာအလို့တွေးတဲ့လူတွေကရှားတယ်လို့သာပြောလိုက်ပါတယ်အဲ့ဒီအချိန်မှာလည်းအလင်းတွေဖြာလာပြီးတခြားနေရာကိုဆင့်ခေါ်ခံလိုက်ရပါတယ်ဆင့်ခေါ်ခံရတဲ့အထဲမှာသူက189ယောက်မြောက်ဖြစ်ပြီးတော့ level တတရှိပါတယ်သူအဲ့ကိုရောက်တော့လူကြီးတယောက်ကကလိုင်းရုံမော်တိုင်းပြည်ကကြိုးဆိုပါတယ်ဆိုပြီးပြောလိုက်ပါတယ်ပြီးတော့သူကမိစ္ဆာတွေကိုတိုက်ဖို့ဆင့်ခေါ်နေတာလို့လည်းပြောလိုက်ပါတယ်အနောက်ဆွမ်းရည်စစ်ကြည့်လိုက်တဲ့ခါမှာတော့အစင်ကအနှိမ့်နေလို့လူတိုင်းအံ့ဩကုန်ကြပါတယ်တခြားတစ်ဖက်မှာတော့ဆင့်ခေါ်ခံရတဲ့နောက်တစ်ယောက်ကဗနားစားထက်အဆင့်တွေတာနေလို့အရေးတောင်မဆိုင်ကြပါဘူးနောက်တော့စပင်ရွှေရောင်တဲ့ကောင်ကိုသူရဲ့ကောင်းတင်မြောက်လိုက်ပါတယ်ဗနားစကိုတော့အိမ်ကိုပြန်ပို့လို့မရတော့ဘူးဆိုပြီးဂီလာဗီဇာဆိုတဲ့တောကိုလှည့်တစည်းနဲ့ထည့်ပေးလိုက်ပါတယ်ရဲ့20လောက်သွားပြီးတဲ့အခါမှာတော့တောရှိတဲ့နေရာကိုရောက်သွားပါတော့တဲ့အဲ့အချိန်မှာပဲလဲမောင်းတဲ့သူကဘယင်ကလက်ဆောင်ပေးလိုက်တာဆိုပြီးအိတ်တအိတ်ပေးထားခဲ့ပါတယ်ပြီးတော့စောစောမသေးချင်ရင်ဒီနေရာကသွားလို့လည်းပြောခဲ့ပါသေးတဲ့အိတ်ကိုဖွင့်ကြည့်လိုက်တဲ့အခါမှာတော့ဓာတ်တစ်ချောင်းကိုထုတ်ကြည့်လိုက်ပါတယ်အဲ့အချိန်မှာပဲစလိုင်းတွေရောက်လာပြီးဓာတ်နဲ့ခုတ်လိုက်တာနဲ့ဓာတ်ကစုပ်ပြတ်သက်သွားပါတယ်လိုင်းတက်လိုက်တာကြောင့်အဆင့်နှစ်ကိုရောက်သွားပြီးတော့စကေးတွေလည်းပွင့်လာပါတယ်ဒေါ်ရဲဝင်မဲ့အလုံးမှာတားမြစ်ချက်ကပွင့်လာပြီးမကောင်းဆိုးဝါးအနံ့တွေများနေလို့တန်းစင်မာလာဆိုပြီးမေးလိုက်ပါတယ်ဗနားစားကလည်းတုံးလိုက်တဲ့အခါမှာတော့အလင်းတွေဖြာလာပြီးစကေးတွေတက်ကုန်ပါတယ်တခြားတစ်ဖက်ဘရင်နဲ့သမီးတို့စကားပြောနေတဲ့အချိန်တောအုပ်စီကတန်းစင်ချင်းမော်တုံးတာမြင်လိုက်တယ်ဆိုပြီးသတင်းလာပို့ပါတယ်ဗနားစားဖက်မှာတော့မကောင်းဆိုးဝါးတက်เสียမလို့ပဲစကေးသုံးရင်အဆင့်တက်တာလားဆိုပြီးထင်နေပါတယ်ပြီးတော့ရုပ်ပြောင်းမော်ကိုတုံးကြည့်လိုက်ပြီးနေရာရွေ့ပြောင်းမော်နဲ့မျိုးရဲကိုတွားလိုက်ပါတယ်နေရာရွေ့ပြောင်းမော်နဲ့သူ့ကဘာကိုပြောင်းကြည့်တဲ့အခါမှာမရတာကိုလည်းသတိထားမိသွားပါတယ်ပြီးတော့စွန်စားသူကိုက်ကိုတွားလိုက်ပြီးတော့ဖီလိုဆိုတဲ့နာမည်နဲ့စီးရင်သွင်းလိုက်ပါတယ်အဲ့နောက်မစ်ရှင်လုပ်ဖို့ရှာနေတဲ့အချိန်မှာကောင်မလေးတယောက်ကခုနကလာခဲ့တဲ့တောအုပ်စီကိုပို့ခိုင်းနေတာကိုတွေ့လိုက်ရပါတယ်ဗနားစားကလည်းငါနေရာရွေးပြောင်းမော်နဲ့ပို့ပေးလို့ရတယ်လို့ပြောလိုက်တော့ဘေးနားကလူတွေကလိန်နေတာလို့ထင်သွားကြပါတယ်နောက်ဆုံးစားသူ၄ယောက်ကလည်းကလေးကိုပြန်ပြေးဆွဲခြင်းလို့လားဆိုပြီးပြောကဓားတွေနဲ့ထောက်နေလို့ဗနားစားကနေရာကူးပြလိုက်ရပါတယ်အဲ့ဒီအချိန်ကြာမှပဲယုံသွားကြပါတယ်အဲ့နောက်ကလေးမကမကောင်းဆိုးဝါးအငွေတက်ပြောက်သွားတယ်ဆိုပြီးပြောနေလို့ဗနားစားကဝင်ပြောမဲ့အလုံးမှာတားမြစ်ချက်ကအသက်ဝင်လာပြီးမကောင်းဆိုးဝါးတွေကိုမပြောသင့်ဘူးဆိုပြီးပြောလိုက်ပါတယ်အဲ့နောက်ကလေးမကိုတိုက်ခိုက်ကြမယ်အလုံးမှာကလေးမကမိစ္ဆာတပ်ဖွဲ့ကမြေကွေးတကောင်ဖြစ်နေတာကိုတီးလိုက်ကြရပါတယ်အဲ့နောက်အစိမ့်ငွေတွေထုတ်လိုက်တဲ့အခါမှာတော့ဗနားစားကလည်းပြီးကျန်တဲ့၄ယောက်ကမြေပေါ်တူးကျသွားပါတယ်အနောက်မြေကွေးတိုက်ခိုက်လာတဲ့အချိန်မှာကဲပေးလိုက်ပြီးတော့၄ယောက်လုံးကိုနေရာကူးပြောင်းမော်နဲ့ကဲပေးလိုက်ပါတဲ့အပိုင်းတကတော့ဒီလောက်ပါပဲကြည့်ရှုပေးတဲ့သူတိုင်းကိုကျေးဇူးတင်ပါတယ်